မြန်လာပါရွှေနိုင်ငံတကာမြန်မာတင်း PNA ရဲ့ဩဂတ်လ17ရက်နေ့အတန်သွက်အစီအစဉ်မျိုးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသာဒေတာတွေတဲ့ကတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချိန်ညနေ8:15မိနစ်ကနေညနေ8:30အထိလိုင်းတူ60မီတာ19.3 kHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါ ဒီနေ့ဒရင်ွေတဲမှာတော့ கிர ီနီပြည်နဲ့ဒမိုးဆူအနောက်ဘက်ခြမ်းမှာတောင်သူတွေဟာလက်နေကြီးတွေ၊လေရင်ပုန်းကျဲမှုတွေရှားကနေပဲဝိုင်းရီအတွက်လေယာစိုက်ပြိုးနေကြပါရီ။ထိုင်းကရီနီနယ်ဇက်ကဒုက္ခသည်တွေအတွက်အမှုသားညီညွရဲ့အစိုးရအေအန်ယူဂျီကကျက်သိမ်းပေါင်း၄၀၀နီပါတံပိုးရှိတဲ့ပစ္စည်းတွေကိုပေးအပ်ခဲ့ပါရီ။သတင်းလွာတွေတဲမှာတော့ကရင်အမျိုးသားအစည်းအဝေးကေအန်ယူနယ်မြေတဲမှာအရက်သားတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေဘလောက်တောင်များလာနေပါဒလဲဆိုတာနဲ့စစ်ကောင်စီက နဲ့တောင်းတံငွေဆက်ကူတွေထုတ်ပြီးကြောင်းလဲထားတဲ့ငွေလဲစေးကိုမိလောက်ရလေပင်းဘသူတွေကထက်စင်တွန်းအားပေးနေတယ်လဲဆိုတာတွေကိုတင်ဆက်ထားပါ रे အခုတော့သတင်းတွေကိုကျွန်မနဲ့သူစိုင်းမင်းကနေတင်ဆက်သွားမှာပါ ရေနေတီမဆုံမှုနဲ့နောက်ဖက်ချံကတောင်တွေဟာစစ်ကောင်စီကနေလက်နဲ့ကြီးတွေနဲ့ပိတ်ခတ်တဲ့တံလေရင်တွေနဲ့ဘုံကျဲတိုက်ခိုက်တဲ့တံကိုခံရမှာကိုကြောက်နေကြပေမဲ့ဝမ်းရည့်အတွက်လေယာဉ်ဆိုင်ခင်းစင်းနေကြရပါတယ်စစ်ကောင်စီတိုက်ရဲလေရင်ဝဲလာတာတွေလက်နဲ့ကြီးပိတ်ခတ်တံတွေနဲ့စင်ကြားနေရတယ်လို့လဲဆိုပါတယ်အခုလိုလက်နဲ့ကြီးတံလေရင်တံကြားကဆိုင်ပြိုးနေရတဲ့အတွက်အဲ့ဒီတံတွေကြားရင်ခြုံပုတ်ကြားလေကရင်ကြားချောင်းမြောင်းတွေကြား ပုံးခုံနေကြရတယ်လို့ဒိရခန်တောင်တူအမျိုးတမီတူကပြောပါတယ်။စိုးရင်ပူပန်းတွင်လည်းာဆိုင်ပြိုးစင်းနေရပေမဲ့တာတမီအတွက်ဇာဝိနှင့်ရဲ့အတွက်မဖြစ်မနေလောက်ကင်နေရတဲ့အကြောင်းလည်းပြောပါတယ်။ဒီမော့ဆုံမြို့နယ်နောက်ဘက်ချမ်းမှာတိုက်ပွဲဖြစ်ပွားမှုတွေကြောင့်စစ်ကောင်စီကလက်အုပ်အယောင်ဖြင့်လက်နေကြီးတွေရန်တမ်းပိတ်ခတ်တာတွေဟာဒိရခန်တောင်တူရဲ့လက်ကွင်းနေနာကြောက်ပေါက်괴တာတွေနိုင်စင်ရှိနေပါတယ်။ တိုင်းခရီးနီးနေဆက်တရှိအောင်မှထွက်ပြေးတင်းဆောင်နေရတဲ့ဂရီနီစစ်ပေးဆောင်တွေအတော့ကချက်သိန်း380ကျော်တံပိုးရှိတဲ့ပစ္စည်းတွေကိုပေးအပ်ထောက်ပံ့ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကဩဂတ်စလ9ရက်နေ့မှာထုတ်ပြန်ပါมาတယ်။အဲ့ဒီအကူအညီတွေကိုဂရီနီလူမှုအသင်းအဖွဲ့တွေအပြင်သက်ဆိုင်ရာဒေသအတွင်းအာနာပိုင်အဖွဲ့စည်းတွေနဲ့ချိတ်ဆက်ပြီးကူညီပံ့ပိုးပေးထားတာဖြစ်တယ်လို့ဆိုထားပါတယ်။ဂရီနီပြည်နယ်ထဲမှာဖြစ်ပွားနေတဲ့တိုက်ပွဲတွေရဲ့အပြင်စစ်ကောင်စီရဲ့အကြမ်းဖက်လူကြမ်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှု ပြည်เจ้าထိုင်းခရီးနီနေဆက်တကျောကထွတ်ပြေးတိန့်ရှောင်နေရတဲ့စစ်ပေးရှောင်တွေကိုဆန်ရိတ်ခါအမိုးအကာနဲ့လူတုံးကုန်ပစ္စည်းတွေထောက်ပံ့ပေးထားတယ်လို့ဆိုပါရယ်တိုက်ပွဲတွေကြောင့်ထွတ်ပြေးတိန့်ရှောင်နေရတဲ့ခရီးနီစစ်ပေးရှောင်လူဦးရေ6000ဝန်းကျင်ကိုထိုင်းကယာယီလက်ခံပေးထားပြီးထိုင်းနိုင်ငံတဲ့ကိုဝေလာခွဲ့မရသေးတဲ့စစ်ပေးရှောင်2000ဝန်းကျင်ကလည်းနေဆက်ဒေသတွေမှာစစ်ပေးရှောင်နေရဆဲဖြစ်ပါရယ်အဲ့ဒီစစ်ပေးရှောင်တွေဟာလက်ရှိမူရတီမှာနေယာထိုင်ခင်းအခက်အခဲတွေရှိနေတယ်လို့ တော်တော်များတွေတဲမှာလည်းဆစ်ဆောင်နေကြရတဲ့အတွက်အစား næ ရိတ်ခါလို့အချက်တွေရှိနေပါရဲ့အန်ယူဂျီရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝင်ကြီးဌာနဖွဲစီပြီးဒီကနေ့အချိန်ထိဂရနီလူထုအတွက်အစား næ ရိတ်ခါတောက်သုံးရေးအမိုးအကာထီးထွေးတိုက်ပွားတွေတဲမှာထိခိုက်ဒဏ်ရာရတဲ့သူတွေနဲ့ကြာဆုံးသူတွေရဲ့ကျန်ရစ်တဲ့မိသားစုတွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးရမှာလေငွေကျပ်438ဘန်းထောက်ပံ့ပေးခဲ့တယ်လို့ ပြန်ထားပါလေချင်းပြည့်နဲ့မတူပြီးမြို့နယ်ရေးစွာမြို့အနီးကစာတောင်းကျွာဒိရတ်ခံဥင်္ဂငန်ကို CDF စူတောင်းတပ်ဖွဲ့ကအပြင့်ထန်ရိုက်နှက်ခဲ့တာတွေကြောင့်အရေးပေါ်စေယုံတင်ထားနေရတယ်လို့သိရပါတယ်စာတောင်းရွာတပ်ဥင်္ဂငန်ဟာ CDF စူတောင်း တပ်ဖွဲနဲ့ငွေခြေပုပ်ကိုရေးကိစ္စအငင်းပွားမှုဖြစ်ပွားရကနေဇူလိုင်လ30ရက်နေ့ကစစမြင်းမြန်းခံရပြီးတဲ့နောက်ရရင်နဲ့ခံရတာဖြစ်တယ်လို့ဖြစ်စဉ်ကိုတရားရဲတရခံတူးကလည်းပြောပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီး CDF စူတောင်ဘက်ကတဆုံတရာထုတ်ပြန်တာမရှိသေးတယ်လို့ခွန်နှွန်တုံဘက်ကလည်း CDF စူတောင်ဘက်ကိုဆက်တွယ်ဖို့စ조사ပေမဲ့မရရှိသေးပါဘူးကရင်ပြည်နယ်မြဝရီမျိုးအနီလက်ခတ်တောင်စခန်းကုန်းကိုပြောင်းလဲသိမ့်ပိုက်ဖို့အတွက်ထူးစစ်စင်လာတဲ့စစ်ကောင်စီရဲ့တက်မှလေးလေး အောက်ခန့်တက်ဖွဲ့ဝင်နှစ်ယောက်ဟာလက်နေကြည်လက်နေငယ်ရိနဲ့ KNL ပူပေါင်းတက်ဖွဲ့ရိစီကိုဩဂတ်လ10ရက်နေ့မှာလာရောက်ပူးပေါင်းခဲ့တယ်လို့ KNU ပခူကထုတ်ပြန်ပါမာစ်ကောင်စီတက်မလေးလေးလက်အောက်ခန့်ခမရတစ်တစ်ရှစ်တက်ရင်ကဒူးတက်ကျဇော်မျိုးခိုင်နဲ့တက်သားအောင်မျိုးဇော်တို့နှစ်ယောက်ဟာစစ်ကောင်စီတရက်မတရားဖိနှိပ်အုပ်ချုပ်မှုစနစ်ကိုမနှစ်သက်တဲ့အတွက်တော်လှန်ရေးပိစုံတဲ့အထီအာဏာရှင်တွေကိုတွန်းလှန်တိုက်ထုတ်တက်ဖွဲ့ဝင်တို့အားလာရောက်ပူးပေါင်းခဲ့တယ် လိုဆိုပါရေ KNL ပူပောင်တက်ဖွဲ့ရေးစီမှာလာရောက်ပူပောင်ခဲ့တဲ့စစ်ကောင်စီတက်ဖွဲ့ဝင်၂ယောက်စီကနေ60မမကိုမန်ဒိုစိန်ပြောင်းတလက်60မမကြီငါလုံး MA2 တလက်ကြီပေါက်၅ခုနဲ့ MA2 G 150တောင်းဆရတဲ့လက်နဲ့ခရရန်တွေပါဝင်ပါတယ် KNL ပူပောင်တက်ဖွဲ့ရေးစီမှာအလင်းဝင်လာတဲ့စစ်ကောင်စီတက်ဖွဲ့ဝင်၂ယောက်ကိုကော့ဘရာစစ်တောင်ဆစ်စင်ရေးမှုပိုတာဘောက၁ယောက်ကိုထိုင်းဘတ်ငွေ၅000တောင်းဆွချင်းမြင့်ခဲ့တယ်လို့ဖော်ပြထားပါ ရဲစိတ်ကောင်စီတက်ဟာဆုံရှုံသွားခဲ့တဲ့စည်ရေအယအေးပါပြူဟာကြာတယ်မြရီမျိုးအနီကလက်ခတ်တောင်တဝတိုင်းစခန်းကိုပြောင်းလဲသိမ့်ပိုင်ရရှိနိုင်ဖို့တို့ကလက်နက်အင်အားတက်အင်အားတွေဖြစ်တင်ပြီးတော့တမတ်လေးလေးတမတ်မူတိုက်ရိုက်ညွန့်ချမှုနဲ့ခမာယာနှစ်ခမာယာတတရှိတက်ရင်ကထုံတော့အင်အားတရာကျော်နဲ့ပြီးခဲ့တဲ့ဇူလိုင်လ24ရက်နေ့ရဆပီးထိုးစစ်ဆင်တိုက်ခိုက်မှုတွေလုဆောင်နေတာဖြစ်ပါရဲ တိမင်းတနိုင်မြုပ်နယ်နဲ့ရှင်ပွေရမြုပ်နယ်ခွဲတယ်။ဆစ်ကောင်စီတပ်က73စီတဲယူခွင့်လှနေပါပိတ်ထားတဲ့အတွက်ဒရက်ခံတွေတိကသွားရေးလာရခက်ခဲနေရတယ်လို့သိရပါတယ်။ဆစ်ကောင်စီတပ်ကတနိုင်မြုပ်နယ်နဲ့ရှင်ပွေရမြုပ်နယ်တွေထဲ73စီတဲယူခွင့်ကိုစွန်တာတတိယပတ်ကလေးကသားမြိတ်ပိတ်ပင်ခဲ့တာဖြစ်ပြီးလက်ရှိမှာတော့73စီပြက်လက်နေတယ်လို့ စီလက်ကြံရောင်းသူတွေကလည်းတလီတာကိုကြံ့ငွေတပေါင်းနဲ့ရောင်းချပေးနေရတာကြောင့်တိရက်ခံတွေသွားရည်လာရရခက်ခဲဖြစ်နေရတယ်လို့ရှင်ပွေရန်တိရက်ခံတို့ကလည်းပြောပါတယ်စစ်ကောင်စီကတနိုင်းမြောက်နယ်ဒေသစီးကားတွေကိုတနိုင်းမြောက်အဝင်ဂိတ်ကနေတားမြစ်ထားတယ်လို့ရှင်ပွေရန်မြောက်နယ်ခွဲထဲမှာလည်းတယုံဂိတ်တင်ကောက်ဂိတ်တွေကနေတားမြစ်ပိတ်ပင်ထားတာဖြစ်ပြီး အန်တုံဘူကာလံဘုံအသေးလေးနဲ့တည်ယူနေရတာတွေကိုပါစစ်စစ်ဖန်းစင်းနေတယ်လို့တက်ခံတွေကဆိုပါတယ်တက်ခံတွေပြောဆိုချက်အရစစ်ကောင်စီကတနိုင်းမြို့နယ်ကိုစစ်စင်ရင်းနယ်မြေဖြစ်သတ်မှတ်ထားပြီး KIA နဲ့ PDF ကို 73C စာနာရိတ်ခါတွေဖျက်တောက်လိုတာကြောင့်အခုလိုစီဝင်ခွင့်ပိတ်ပင်လက်ရတာဖြစ်နိုင်တယ်လို့လည်းသုံးတပြောဆိုနေကြပါတယ်တနိုင်းမြို့နယ်အလားတူဖားကံမြို့နယ်တွေပဲမှာလည်း 73C တည်ယူခွင့်တားမြစ်ခံထားရတဲ့နယ်မြေတွေဖြစ်ပါတယ် နိုင်စေခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ကိုဆက်ပြီးတော့တည်နှောရတွေကိုတင်ဆက်ပြီးတော့မှပါကရင်မျိုးသားအစိုးရ KNPU အုပ်ချုပ်နယ်မြေထဲမှာဒီနောက်ပိုင်းကာလာရီအတွင်းစစ်ကောင်စီတပ်ကအရသာပြည်သူတွေအပေါ်ပြစ်မှတ်ထားတဲ့တိုက်ခိုက်မှုတွေအပြင်လူခွင့်ချဖမှုတွေကိုအဆိုးရွားဆုံးကျူးလွန်လာတယ်လို့ကရင်လူခွင့်အဖွဲ့ KHRG ကပြောပါတယ်အသေးစိတ်ကတော့ခရစ်စတီနာကတင်ပြပုတ်ထားပါတယ် KNU ရဲ့ထုတ်ပြန်ချက်တွေအရစစ်ကောင်စီတပ်ဟာ အမျက်သားပြည်သူတွေကိုပြက်မတ်ထားတဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပြခတ်မှုလူသားအတိုင်းအတာအဖြစ်ဖန်ဆီတာအပြင်မတရားဖန်ဆီနှိမ်ပန်းနှိမ့်ဆက်တက်ပြမှုအပားဝင်တလလျင်အအနေစုံလူခွေရေးချိုးပေါမှုအကြိမ်300ထက်မနည်းကျူလွန်နေတာပါစစ်ကောင်စီတပ်ဟာတိုက်ပွဲပြင်းထန်နေတဲ့တမဟာနဲ့တမဟာသုံးဒေသတွေမှာလူခွေရေးချိုးပေါမှုပုံမိုးကျူလွန်လာပြီးအထူးသဖြင့်အမျက်သားပိုင်ဆိုင်မှုတွေဖြစ်တဲ့ နေရင်နဲ့ဆ ब् ဇီမီးရှုပ်ဖျက်စည်းမှုတွေကိုစက်တိုက်ပြုလုပ်လာရတယ်လို့ကရင်လူအခွင့်ရေးဖွဲ့ KHRG စီယုံလှုံဆော်ရေးတာဝန်ခံစောနနာစုကပြောပါတယ် လက်တို့လုံးအားဒီကျွန်တော်တမန်နည်းတမန်တော့ပြချမ်းမှာလည်းပဲထူးဆិဆိုင်မှုဒီပြင်းထန်လာသူမျိုးပဲໄໄຂမှုတိခိုင်မှုလိုခရီးရှုဖောက်မှုအပုံမှုပြည့်ထဏနာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်သူဒီပြင်းဒီအာလေချောင်းໄໄຂမှုလက်နဲ့ကြီးရံံပြေခတ်မှုဒီလိုရှိရင်ရွာသားတွေကိုပြမှတ်ထားပြီးတော့မှໄໄຂမှုပေါ့နော်ဒါကြမလို့ဒီသက်ခံပြသူလူထုအားလည်းပဲငါတိခိုင်တဲ့ရရှိသူလိုမျိုးအသက်သောသောမှုတွေဂျုံတွေ့ရတယ်တရားလက်လို့ခွင့်စီချင်းခံစားရတယ်နေရအပြစ်အမှားနဲ့ရရှိပြောင်းနေတိုင်းသိမှုတွေဂျုံတွေ့ရတယ်ပေါ့နော်ဆိုတော့ဒီကျွန်တော်တို့လက်နောက်ကပြတိပခ ထာနေနဲ့တမသီတမဟာနာတမသာလျှလူနေရာပုံစံလူမျိုးဘယ်လူရောအခြေအနေအရလည်းပဲအဲ့လိုမျိုးရှိလာတယ်မဟုတ်ခေချောင်းတက်ခိုင်မှုတွေလက်နဲ့ချင်းရဲ့ရန်သက်ပိခမှုတွေဘုရားသူများသားတွေပိုင်ဆိုင်မှုတွေကိုဖြစ်စီရဒီပေါ်တော့သူဒီပြင်နေအိမ်တွေနဲ့စက်ပကြီတွေມີရှုဖြစ်စီတာမျိုးတွေပေါ့နော်အဲနောက်တစ်ခါကြလို့ရှိရင်စာပင်ချောင်းစိပိခန်နဲ့ဘာသာရေးဆောင်ဆရာတီကိုလည်းပဲနာဒီလေချောင်းတက်ခိုင်မှုနဲ့လက်နဲ့ချင်းရန်သက်ပိခမှုကြောင့်လိုထိုက်ဖြစ်စီတာမျိုးတွေဆက်လက်ရှိနေတယ်လူမျိုးပဲဒီတရားလဲလွတ်ဖန်စီမှုလူ မိုးလျာလည်းပြည်တာဆက်လက်ပြီးတော့မှဖြစ်ပေါ်လာအောင်ကျွန်တော်တို့တွေ့ရတယ်။စကောက်စီတရဲ့လူအခွင့်ရေးချိုးဖောက်ကျူးလွန်မှုတွေကြောင့် KNU အုပ်ချုပ်နယ်မြေထဲမှာထွက်ပြေးတိမ်းရှောင်နေရတဲ့စစ်ရှောင်ဥည်ရဟာခမန်းချေအရ63ကြော်အထိရှိလာပြီးစစ်ရှောင်တွေအတွက်လူသားချင်းစာနာမှုအကူအညီတွေဆက်လက်လိုအပ်လျက်ရှိနေတယ်လို့သိရပါဗျ။ KRG စီယုံလှုံစော်ရွေတာဝန်ခံစောနန္ဒဆူကတော့ လူအုပ်ကြီးချိုးပေါက်ခံရတဲ့စစ်ရှောင်ပြည်သူတွေထဲမှာအမျိုးသမီးကိုဝင်ဆောင်ကလေးတက်ကြီးရွယ်အိုတွေအထွတ်ကျမ်းမာရေးဝန်းဆောင်မှုပေးဖို့ပုံမှုခက်ခဲလာတယ်လို့သတင်းတိုင်းကိုပြောပါတယ် ဒီခုလုံးမိုးဒေခံလာမှာဆလိုချင်းတော့အမျိုးသမီးကိုုံဆောင်ဖလေသက်ကြီးတွေတို့တွေပြတ်ဖို့ပြတော့မှစိတ်ခံမှုတွေုံပြရတယ်သူပြန်ချမ်းမာရေးဟောပေါ့နောက်ဝင်ဆောင်မှုကိုုံမှာလိုအတဲပေါ့နော်ကြီးလာအောင်တော့ဒါဖိဖိကနေပြီးတော့မှဝန်ဝင်လုံဆောင်ဖို့လိုတယ်ပေါ့နော်အေးနောက်တစ်ခါကြလို့ရှိရင်ဒါပြည်သူလူထုတွေအတွက်နော်တိတ်ခိုင်းနေတာလေလူခုကြီးချုပ်ဖောက်ခိုင်းတဲ့ပြည်သူလူထုတွေအတွက်လည်းပဲတရားမျှတမှုရရှိလာအောင်အရေးတကြီးလိုအပ်နေတဲ့လူသားချင်းစာနာထောက်ထားမှုကိုရင်းရရှိလာအောင်လည်းပဲဒါကျွန်တော်တို့ဒီသက်ပို့ပြီးတော့မှအင်တိုင်းအတိုင်းဝန်ဝင်ပြီးတော့မှ သင်တို့ဘီဖိုလ်လို့အဘာရခင်ဗျာဟုတ်ပြီးခဲ့တဲ့ဇွန်လလအတွင်း KNU တောင်ငူခရိုင်တမဟာနယ်နေမြေထမ်းစကောင်းစီတက်ကအပြင်းထန်ထိုးစစ်ဆင်မှုတွေလှုပ်ဆောင်နေတဲ့အတွေ့ KNL အပူပေါင်းတက်နဲ့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစကောင်းစီတက်ကကျေရွာရီအပေါ်လေးကြောင်တိုက်ခိုက်မှုအကြိမ်30ထဲမှနေချူလွန်ထားပါတယ်အရသာပြည်သူတွေအပေါ်ပြစ်မှတ်ထားတဲ့လူအခွင့်ရေးချိုးဖောက်မှုတွေကျူးလွန်နေတဲ့စကောင်းစီတက်ကိုကုလသမဂ္ဂအပအဝင် န <backend> <obe> ိုင်ငရကအစိုးရတွင်ဖွဲ့စည်းရည်ကပုံမိုထိရောက်တဲ့နှီးလန်းတွင်တိုးချဲ့ပိတ်ဆိုအေးအယူမှုတွေလှုပ်ဆောင်ပေးကြဖို့ KNU ကပြီးခဲ့တဲ့အမေလာမှာထပ်မံတောင်းဆိုထားပါတယ်။နှစ်ပေါင်းတန်ငွေစက်ကူထုတ်လို့အပြီးမှာမြန်မာငွေတန်ဖိုးဇက်တိုက်ကျဆင်းလာပြီးထိုင်းဘတ်ငွေဈေးနှုန်းစံချိန်တင်မြင့်တက်လာတယ်လို့နေဆက်ကုံတဲ့တွေကတန်လွင်တိုင်းကိုပြောကြပါပြီးအသေးစိတ်ကိုတော့မင်းဟန်ကလာမုံကတရင်ပေးဖို့ထားပါတယ်။ ထိုင်းဘဏ်ငွေစင်းတော့ဟာစစ်ကောင်စီရဲ့ကျက်တန်တောင်းတန်ငွေဆက်ကိုထုတ်ဝေမှုကြောင့်တပတ်ကိုကျက်80ခါနေ90အထီကိုမြင့်တက်ခရာကနေအော်ဂိုလာဆက်တရရနေ့မှာတော့တပတ်ကိုကျက်130အထီကိုဆင်ဂျင်တင်စင်းငွေမြင့်တက်လာတာဖြစ်ပါလေ။ထိုင်းငွေစင်းဆင်ဂျင်တင်မြင့်တက်လာပြီးတဲ့နောက်ငွေလဲလုပ်ငန်းအများစုကညားထားပြီးစင်းငွေအတက်ကျကိုစောင့်ကြည့်နေကြတယ်လို့ငွေလဲလုပ်ငန်းလောက်ကင်သူတွေထံကနေသိရပါဗျာ။ နေဆက်ကုန်တဲ့အူကတော့ထိုင်းမန့်ငွေစင်းလုံးဟာစစ်ကောင်စီနဲ့ညစ်ဆက်တဲ့လုပ်ငန်းရှင်တွေကနေတရားမဝင်လောင်ကားစားရုံတွေကနေတဆင်ဘတ်ငွေတွေကိုအများဆုံးဝယ်ယူကဈေးကွက်အတွင်းစင်းလုံးဆွဲတင်ရောင်းချတာတွေကြောင့်စင်းလုံးပြတ်တက်လာတာဖြစ်တယ်လို့ပြောပါရတယ်။ဘတ်တွေကနေဆက်မကန်လို့အများကြီးဝယ်ယူကြတယ်၊အများကြီးသစားရတယ်လို့ပြောတယ်၊အများကြီးနေမှာတော့အမှန်တကယ်ဂျင်းကြီးလုံးမရှိနေဘူးပဲ။ဒါပေမဲ့များလို့ပါစီကဘုံငွေစင်းတဲ့အကြီးတွေကဘာတွေအဲ့လူတွေကစားမလဲ။များလို့ကုန်နေတာအတင်းတော့ဘာလို့လဲ၊အတူတူကုန်မှာကစားမလဲ။

အဲ့မို့လို့တော့အမြဲလိုသတိကြဲမကစားရဘူးလို့ထိန်းနိုင်ဖို့လိုပါအဲ့လိုလုံငန်းရှင်တွေကနေမျိုးမှာဘက်ကကိုင်မျိုးမှာဂျီဂျီနေရောင်းနေတာကတရားထဲနဲ့ဥမာတော့တရားရင်းလို့ရှိရင်စက်ရင်းစက်ရင်းချက်ကနေအထွတ်အလောက်ကအဲ့လိုလုံငန်းရှင်တို့အစိုးရမှထိန်းနိုင်ဖြစ်တာထိုင်ပန်ဝင်းစင်တုံးအစမတက်မြည်တက်လာပြီမဲ့စစ်ကောင်စီဘက်ကတစုံတရာထိန်းသိမ်းဆောင်ရွက်တာနဲ့အေးယုံမှုမရှိသေးတဲ့အတွက်ဘက်ဝင်းစင်တုံးထပ်ပြီးအတက်ကျန်လာနိုင်တယ်လို့သူကဆက်ပြောပါတယ် ထိုင်းဘဏ်ငွေစက္ကရာကြောင့်ထိုင်းနိုင်ငံတွင်းအခြေခံကုန်ပစ္စည်းတွေဟာဈေးအမျိုးအစားပေါ်မူတည်ပြီးတမျိုးကိုကျပ်9000ကနေကျပ်10000ကျော်အထိကိုဈေးနှုန်းခုန်တက်လာတာဖြစ်ပါတယ်။ထိုင်းဘဏ်ငွေဈေးနှုန်းနဲ့အတူပြည်တွင်းရွှေဈေးကွက်ကတွေမှာလည်းမီလီအောက်ရွှေတစ်ကြက်သားကိုကျပ်38သိန်းကျော်အမေရိကန်ဒေါ်လာကလည်းဒေါ်လာကိုကျပ်3500ကျော်အထိကိုဈေးနှုန်းမြင့်တက်နေတာပါ။ အဖက်မှာတော့စစ်ကောင်စီဟာနိုင်ငံသားတွေတုံ့ဆွေးမှုတွေကိုစောင့်ကြည့်ဖို့အတွက်ဆိုပြီးစစ်ပူချုပ်ကြီးတွေဦးဆောင်တဲ့နိုင်ငံသားတုံ့တွင်ကြီးကြပ်မှုကုမ္ပဏီကိုပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့မှာဖွဲ့စည်းခဲ့ပါတယ်။အဲ့ဒီကုမ္ပဏီကိုတော့စစ်ကောင်စာပို့ချုပ်မှုကြီးမရောက်နိုင်ရဲ့ရုံကြီးစိတ်ချရသူဖြစ်တဲ့ဒုတိယပို့ချုပ်မှုကြီးမိုးမြင့်ထွန်းကဥက္ကရာပြည့်တာဝန်ယူထားပြီးဗဟိုဘဏ်ဥက္ကရာအပါဝင်ကုမ္ပဏီဝင်၆ဦးနဲ့ဖွဲ့စည်းထားပါတယ်။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။